ล้วน่ะบ่ผมเนี่ยอาจารย์ถั่วพี่ออกมาดิชูติงมาลูกอ้ายเนี่ยนี่ไอ้อะไรโหลตื่นเนี่ยแหละอกูจะรออะอลุก็เลยไม่ชื่ออกงลงก็เลยหน้าท่าจ๋าแหละชูติงอ่ะชูติงนี่ชูติงนี่แหละอกงหน้าท่าอ่ะโอ้ชูติงนี่อ่ะแหละโหเตี่ยวแท้นี่ลุกไม่เอาเลยเนาะอ้ายเนี่ยลุกลงอ่ะสรอกไม่ผิดมณีกูอกงลงอ่ะยัดท่าจ๋าแหละบ่เนาะอะรอกูสู้ไอ้แม่ดิเราแม่เนี่ยมันนี่เนี่ยกูไอ้แม่ดิแม่เนี่ยฮะแอนดี้คุณโนกูปอกตัวไอ้แม่แท้มายกขึ้นนี่ใหญ่นี่จ้าฉลันนี่ฉลันนี่ถวนไปแล้วยกขึ้นนี่ใหญ่นี่จ้าโหโหกูเราไอ้โหลผิดเนี่ยจ้าตัวนี้แหละไอ้โหลคันซ้าจ้ามาเว้ยชูตินนี่ล้วนนี่หลอกพี่ครับคือจ้าอะไรโหลผิดล่ะสรไม่เลิกผิดปูติดต่อไม่ซ้อผิดบ่แล้วไม่ซ้อผิดอ่ะไม่ซ้อตัดลงนี่ติดต่อไม่ซ้อตัดกูบ่โลดเนี่ยอะตีนเมี่ยแหละเมี่ยตัวพี่เอาว่าไม่ต้นสักเนี่ยไม่เมี่ยตัวตีนพี่ชาเอญาติมาเลยดีโลโลไม่ต้นสักก็รอหัวเมี่ยบ่เนาะไม่เมี่ยเลยแหละชูไม่ตีอ่ะเลยสู้ไม่ต้นสักเสียนี่ก็เปลี่ยนตีนอ่ะอะตีนน่ะเว้ยไม่ย้ายหลุดล่ะก็ไม่ตีหรอกไม่ย้ายจับปูบ่รู้หรอกมันเลยไม่ตีอูหัวบ่ไดอะล็อกนี่แหละโอ้เจ๋อเลยเนาะติ๊กต๊อกซ่อมมั้ยဆိုရင်ဟိုစကားစကားပြောရင်းနဲ့အိုက်တင်လုပ်မယ်ဆိုရင်အဲ့လိုမျိုးကြလဲဟိုကိုပါဇက်ပေါက်နဲ့မတက်ရလားဘာမရဟာအာနေပဲติ๊กต๊อกမဆော့ပြေဘူးပေါ့เนาะအဖြစ်တာပေါ့ဖြစ်တယ်ဘာလို့ဆိုဟိုဟာပေါ့မိမိကလာလာပြတယ်ဟဲ့ဟိုဟိုဟာပေါ့မနီပေါ့ကိုပေါ့ဇနီးပေါ့เนาะအမနဲ့က Facebook မှာ friend ဖြစ်နေရောကြာတော့အဲ့ဒါလာလာပြတင်တင်ပြီဆိုဟဲ့ဒီမှာကြည့်အောင်ကိုပေါက်ကြည့်အောင်ချစ်စရာကြီးနဲ့အမေကဖန်ဖြစ်နေပြီကိုပေါက်ဖန်ဖြစ်နေပြီကိုပေါက်တစ်တော့ဖန်ပေါ့နော်တစ်တော့ဖန်ဖြစ်နေမမေကအဲ့ဒါအမြင်နဲ့စောင့်ကြည့်နေအောင်တနေ့ရအောင်ပါလေအစ်စ်ထက်မလုပ်သေးဘူးလားမသိဘူးလေသူကဟောတဲ့တက်မလာဘူးလေဘာမှအရမ်းသူကပြောနေတာအဲ့တော့သဘောကျပါတယ်ဟုတ်ကြီးလိုက်တယ်ကြီးလိုက်တယ်ဟောပေါ့အဲ့လိုစီစဉ်လေးအိုင်ဒီယာရတာရမ်းကောင်းနေเนาะဘာလို့ဆိုဟိုရှေကိုရန်ကလည်းလေဟိုအရင်နေ့ကပေါ့အရင်နေ့ကအဲ့လိုလူကြီးတွေပြောတဲ့စကားတွေအဲလူကြီးတွေသူတို့အရင်ကအကြောင်းတွေအဲ့လိုပြောပြရင်လေနားထောင်ရတာရမ်းကြိုက်တာပဲသိလားအဲ့တော့အခုဒီစီစဉ်လေးကလည်းဒီလိုမျိုးပေါ့ငွေကြိုးငင်တာပေါ့ငွေကြိုးငင်တာပေါ့တဲ့အစီအစဉ်ပုံစံမျိုးလေးဆိုတော့အဲနားထောင်ရတာလည်းတကယ်ကောင်းနေအရင်တော့ကအဲဟိုပေါ့ဒီစီနီယာအကိုတွေဖြတ်တန်းခဲ့ရတဲ့သူတို့ရဲ့ဘဝတွေဖြတ်တန်းခဲ့ရတဲ့အချိန်မှာအလွဲလေးတွေဟာတာလေးတွေဒါလေးတွေကဟိုအခု stay home ကာလမှာဟိုအရင်စိတ်ကိုဖြေပြောက်စေ relax ဖြစ်တယ်အဲပျော့လဲပျော့တယ်အဲ့တော့အဲ့ဒီ season လေးတကယ်ကောင်းတယ်အဲ့တော့ကြည့်ပြတယ်ဟုတ်ဒီလိုကတကယ်ဘယ်လိုဖြစ်မလဲဆိုတော့ဟိုအဲ့လောက်ကြီးပြောရလောက်အောင်တော့မရှိသေးဘူးအဲရှိတော့ရှိရပေါ့နော်အခုချက်ချင်းမေးတော့ကြတော့ဟိုမဖြေနိုင်တာလဲပါကြပါမှာပေါ့เนาะအဲ့တော့ဟိုဟိုအတွေ့များတဲ့သူအမြဲတမ်းစကားပြောပြတဲ့သူအဲ့လောက်ပဲပြောပြမှာထင်တယ်နာမည်ရွှေရတော့ရှူတင်ရောက်ရင်လေအဲ့လိုစအနောက်ပြောမှာလေပျော်နေမှာသူများကိုစရတာသူများကိုချောက်ရတာအဲ့လိုမျိုးဟိုအရန်လုတ်တက်တယ်အရန်စတက်တယ်အဲ့တော့ဟိုကောင်လို့ကပြောကြရဲအာရှူတင်ကိုလာတာမင်းသမီးကိုခေါ်လာလားမြောက်ကိုခေါ်လာလားအဲ့လိုတယောက်တည်းလဲဆိုရင်ဆိုတော့ပြောတာအောင်နော်အဲ့တော့ရောမာတဲ့ကောင်လုံးဟိုဟိုအဲ့လိုမျိုးလေးစိတ်တက်ကြသွားတာစိတ်ညစ်သွားတာမျိုးတော့မရှိပါဘူးဘာလို့ဆိုဟိုပေါ့ကာကွယ်ရမှာပဲလေနော်ဟိုအများတန်းပျောက်ကွယ်သွားဖို့မရှိဘူးဆိုတဲ့တည်ရင်သိလိုက်ရတဲ့အချိန်မှာဟိုဟိုဟိုဘယ်လိုရောမလဲဟိုအများတန်းအတွက်ဒါဟိုတိုးတင်ကာကွယ်ရမယ်ပေါ့နော်ဒီလိုတိလိုက်ရတဲ့အတွက်ကိုရီးယားဟိုဘယ်လိုပြောမလဲကာကွယ်လို့ရသွားတယ်ပေါ့နော်အဲတော့ဟိုအရင်ကြီးတော့ခုချိန်မှာအရင်စိုးရိမ်တာမျိုးကြောက်တာမျိုးတော့မရှိဘူးအဲဘာလို့လဲဆိုတော့ကိုဘက်ကသာအကောင်းဆုံးကာကွယ်တယ်အကောင်းဆုံးနေထိုင်နေဆိုရင်တော့ဒီယောက်ကကိုစီကိုရောက်လာနိုင်မှာမဟုတ်ဘူးပေါ့နော်တို့ဝိမဲ့ဟိုအကောင်းဆုံးနေထိုင်နေပါလေနဲ့အဲကူးတာလဲဖြစ်နိုင်တာပဲဘာလို့ဆိုဒီယောဂပူကမြင်မှမမြင်နိုင်နဲ့เนาะပြီးရင်အဲ तू ကယောဂပူရှိနေတယ် तू ကတကုတ်ကိုဟိုကင်လိုက်တာနဲ့အဲဒါဒီအဲ့ဒီအရာဝတ္ထုမှာပိုးရရှိနေပြီပေါ့เนาะအဲ့တော့ပြောလို့တော့မရပါဘူးဗျံပရာပိုးဆိုတော့ဗျံပရာနေရာတကာရှိပြီဗျံပရာပိုးဆိုတော့じゃတော့ဟ
โหบลาบะกิวไซไซกู้จินเนาะกู้มาเว้ยเออกูบักก็တော့อัดနိုင်ซုံးกากวยมาเว้ยอเปียนถั่วยแม็กซ์ตัดมั้ยเออลุง5อูแท้မစုပဲနဲ့အဲစကားပြောရင်လည်းဒါ6ပေအကွာလောက်ကနေပြောကြမယ်အဲလက်ကိုစနေတရနဲ့ဆေးကြမယ်အဲဒီလက်ကနေပြောပါမျက်နှာတွေကိုအရင်မထိပဲနဲ့နေကြမယ်မျက်နှာတွေမထိပဲနဲ့နေကြမယ်တခုကင်ပြီးခဲ့သည်ရှိတော့ပေါ့နော်အပြင်သွားခဲ့သည်ရှိတော့ပေါ့အဲအဲ့တော့အဓိကကတော့လက်အိတ်ဆွတာမျိုးပေါ့အဲလက်အိတ်လေးဆွတာမျိုးပြီးရင်အပြင်ကနေပြန်လာပြီးရင်အဲဒါအဝတ်စားတွေကိုလည်းတခါတည်းဒါအိတ်တစ်ခုနဲ့တီးတန့်လေးထည့်ဖို့ပြီးရနဲ့ဒါစပြိုင်ရည်နဲ့တေချာလေးအာရှော်ဖို့ပေါ့အာတကယ်လို့သဘင်တွေပါလေးရှည်နေတယ်ပါညာဆိုရင်တော့ဟိုအမြဲတမ်းထုံအပြင်းသွားရင်ပေါ့ထုံသွားတာတော့ပို့ပြီးတော့ကောင်းတယ်ပြန်လာရင်လည်းဖြစ်နိုင်ရင်ရှော်လိုက်တာတော့အကောင်းဆုံးပဲကိုရဲတော့သဘင်တူနေရောကြတော့အပြင်းတစ်ခါသွားပြီးရနဲ့အပြင်းတစ်ခါသွားပြီးရနဲ့ခေါင်းရှော်အဲ့လိုလုပ်ဖြစ်တယ်ပေါ့နော်ပြီးတော့အာပက်ဆန်နေပေါ့အဓိကပက်ဆန်နေမှာကတ်နေကတ်နိုင်မှုရာဂိုင်းတော့တော့အများဆုံးကိုထင်တယ်အဲအဲ့တော့အဲ့ပစ္စံတွေကိုလည်းအပြင်ကနေပြောပေါ့ကိုအိမ်ထဲဝင်လာတဲ့ပစ္စံတွေကိုလည်းတည်တံ့အိတ်ကလေးနဲ့ပဲတနေရာမှာထားတာတော့အကောင်းဆုံးပဲအဲဟိုနာထားဒီနာထားဟိုအိတ်ထဲထဲဒီထဲထဲရတော့ဟိုမကောင်းလို့မြင်တယ်အဓိကပစ္စံတွေကကုနိုင်တယ်လीနော်အဲ့တော့တတိထားစရာတွေကတော့အများကြီးဖြစ်သွားတာပေါ့နော်ဟိုအရင်ကတတိမဲ့နေရာလေးတွေကအခုကိုတွေအတွက်ပို့ပြီးတတိထားစရာလေးတွေဂယူဆိုင်စရာလေးတွေဖြစ်လာတော့ကြတော့ဟိုပေါ့ဟိုကိုရီနေထိုင်တဲ့အလေးကျင့်လေးလည်းပိုပြီးကောင်းလာရင်လို့တော့မြင်တယ်အဲလက်ဆိုရင်လက်ခဏခဏဆေးပြစ်တယ်အဲဒါအပြင်နေဆိုရင်လည်းရံမသွားပြတ်တော့ဘူးပေါ့နော်အဲလူစုလူတွေလည်းအဲတိတ်ဟိုလူစုလူတွေလည်းမလုံရတော့ဘူးအဲဒါတွေကတော့ဟိုကောင်းမှုအတွက်ဆိုတော့အဲဒါလိုက်နာရမှာပဲပေါ့ဟုတ်အမရရသေးမရရသေးအဲရိုက်ဖို့စီစဉ်နေတော့မှာပဲဒါဖြစ်လာတော့အကုန်လုံးနားပေါ့အဲ့လိုမျောလင့်နေတဲ့သူတွေလည်းအများကြီးရှိမှာပဲလीနော်အဲသူ့ဝိမဲ့ဒီချိန်မှာပိတ်ထားတာတော့အကောင်းဆုံးပါပဲအဲအဲ့တော့အများကြီးတော့ပြောစရာမရှိပါဘူးအဲအကုန်လုံးအဲဘယ်လိုပြောမလဲရော့သွားပြီအဲဆိုရင်တော့တနည်းနည်းနဲ့တော့ပြန်ဖွင့်ရမှာပဲမဖွင့်လို့လည်းမရဘူးလीနော်ဟိုဒီကဒီလုပ်ငန်းနဲ့ပဲအဲစီးပွားရေးလုပ်နေကြတဲ့သူတွေရှိတယ်အဲအတွက်ကြောင့်ဖွင့်တော့ဖွင့်ပြန်ပါပါတို့ဝိမဲ့အချိန်တစ်ခုတော့စောင့်အောင်မယ်လို့မြင်တယ်အဲ့တော့ကိုရီးယားတော့တိတ်တော့ပြောစရာတော့မရှိပါဘူးအရွှေကတော့အခုအချိန်မှာ page ကနေအမြဲတမ်းအဗီဒီယိုဖိုင်လေးတင်ပြတယ်ဇာလေးတင်ပြတယ်ပုံလေးတင်ပြတယ်ပေါ့နော်အဲ့ဒါလေးနေပဲအလွမ်းဖြေနေရတာပေါ့အဲ့တော့အားလုံးလွမ်းပါတယ်သတိရပါတယ်ဒီအချိန်မှာအဒီကယောကဇိုးကြီးရန်နေပြီးတော့မှဟိုအကုန်လုံးပေါ့ကင်းဝေးကြပါစေကင်းလွတ်ကြပါစေလို့အရွှေကတော့အဆုတောင်းပေးပါတယ်အဲ့တော့ကိုတိုင်းလဲကာကွယ်မယ်ဂီယူဆိုင်မယ်ဆိုရင်တော့ဒီယောဂကြီးကနေအမြန်ဆုံးဟိုဒီယောဂအမြင်ဆုံးပျောက်သွားမှာပါရွှေကအဲ့လိုမျိုးယုံကြည်ထားတယ်ဟုတ်